ဘယ်လိုပြောမလဲလက်ရှိတင်းမိုးလိုက်မယ်ဆိုရင်တင်းမိုးသားဘဝတွေဝင်မယ်ဆိုရင်ဘယ်အသက်ရွယ်တွေကအသင့်တော်ဆုံးလဲအဲ့ဒီလိုပြောအောင်နော်ဆိုအားလုံးမင်္ဂလာပါဘောရိုင်းမှာစီမံနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်လည်းလာမေးကြတာကအဲ့ဒီအသက်ရွယ်ပါမနော်အခုမှတင်းမိုးသားဆက်လုပ်မယ်ကျွန်တော်အသက်ဘလောက်ဆိုရင်အဆင်ပြေမလားဆိုတဲ့မေးခွန်းလေးကိုအဓိကဟန်လိုက်လို့ပြောကျွန်တော်ပြောသွားမှာဖြစ်ပါတယ်ဆိုတော့အဲ့ဒါကိုကျွန်တော်ကရမ်းတုတ်ပြီးပြောမှာမဟုတ်ဘူးအချက်လက်နဲ့ကျွန်တော်ပြောသွားမှာဖြစ်တယ်ဒီနေ့မနက်ကျွန်တော်ဇီကိုလိုင်းလိုင်းအချိတ်ဆက်လာတယ်ဗောနော်သူတို့လူသစ်တင်ပေးခြင်းတယ်ဗောနော်လူသစ်တင်ပေးခြင်းတယ်တရုတ်လိုင်းပဲဆိုတော့တရုတ်လိုင်းဆိုမယ် requirement တော့အရင်မြင့်တယ်တော့လစာပိုင်းအနေနဲ့ပြောမယ်ဆိုရင်လူသစ်ကဒေါ်လာ200လောက်ရမှာဗောနော်အဲလိုင်းထိတ်ချရမယ်အဲရိုက်ကြီးအဲရေးမှုဗောနော်အဲကုန်ကြစည်းဗောအဲဂျုံစည်းဗောနော်ယုံကြည်အနေနဲ့ကျွန်တော်တို့2000ဒေါ်လာ2000နီးပါတော့ကုန်မယ်ဗောနော်ဆိုတော့အဲ့လိုမျိုးဆက်သွယ်လာတယ်ဆိုတော့through ပေးတဲ့ requirement ကိုကျွန်တော်ပြောပြမယ်ဆိုပထမ6ရက်မှာကျွန်တော်တို့ပေးထားတဲ့ requirement အရာအသက်ပေါ့နော်အသက်ရွယ်အဓိကပြောပြမယ် under 25ကိုအလိုရှိပါတယ်တကယ်လို့ညီကိုတို့ကအသက်30အောက်ဖြစ်နေတယ်ဆိုရင်တော့အသက်30အောက်ဖြစ်နေတယ်ဆိုရင်တော့သူက education level မြင့်သွားတယ်ပေါ့နော် requirement ရ education level က BE BE ကျောင်းစင်းပေါ့နော် engineer ကျောင်းစင်းတွေကိုပဲခေါ်တယ်ဒီ workshop skill ကလည်းပြီးထားတဲ့ကျောင်းစင်မျိုးပေါ့နော်အဲအဲ့လိုမျိုးတွေကိုခေါ်တယ်ဆိုတော့အဲ့ဒါကအသက်30အောက်ပေါ့နော်ဆိုတော့ပြီးဝရင်70အောင်ဖြစ်တဲ့ DRE ရ issue ပြီး TED ကိုပေါ့နော် ETO issue တွေဖြည့်ရမှာပေါ့နော်ဆိုတော့ issue ရတော့ DRE ရနဲ့ TED ကိုပေါ့နော်အဲ့ဒါရဲ့ပြီးသွားရင်အဲ့ဒီအသက်ရွယ်ပိုင်းရတော့ under 25ကိုလိုချင်တယ်အသက်30အောက်ဆိုရင်တော့ BE ကျောင်းစင်မှာဖြစ်မယ်ဆိုတော့လာတာက200ဆိုပေမဲ့ requirement တွေတအားမြင့်နေ။ဆိုတော့လူသစ်တွေချိန်လို့ရအောင်ပြောပြတာ။ဒါပေမဲ့ lineman ပဲအဲတင်မို့မှန်ဖို့တော့အမခံပေးမယ်။အမခံတယ်ပေါ့နော်။အမခံတယ်။ဆိုတော့ဟိုတချို့ line ကြီးတွေကလည်းအဲ DRE ရဟိုမှာ skill ကောင်းနေဟေးဆိုရင်ဟို free line ဟိုတလောလောက uniting က interview ခေါ်လာတာမျိုးရှိ။uniting line မှာဆိုရင်တော့လာတာပိုကောင်းမှာပေါ့နော်။အဲ့လို line မျိုးတွေလာတာပိုကောင်းမယ်။အခုကတော့တေယူလိုင်းဖြစ်တဲ့အကြောင်းကိုလာစားဒေါ်လာ200လို့ပြောထားတယ်။သူကတော့အတိအကျပြောထားတယ်။ဆိုတော့ဒါအခုမှတင်မောသားလောကကိုစဝင်မဲ့အဲဘာသာတွေချိန်လို့ရအောင်ကျွန်တော်ပြောတာပါ။အချိန်အပြည့်ဆိုရင်တော့ကျွန်တော်တို့ VIP စီမံ service အနေနဲ့ education service ပေးတယ်ပေါ့နော်။3ရက်တာ education service ပေးမယ်။ပြီးရင်ကျွန်တော်အဲ့ line တွေကိုလူသစ်ခေါ်မယ်လို့မှန်မှန်ကန်ခေါ်မယ် line တွေကိုအဲချိန်ပေးတယ်ပေါ့နော်။ချိန်ပေးတယ်။ပြီးရင်တော့ထုံးစံတိုင်းဒီ interview ဖြေကိုဆောင်အောင်မယ်အဲ့ interview online တော့ဒါ line နဲ့ညှိပြီးတော့ demo တက်ဖို့ကိစ္စကိုဆောက်ရုံပဲပေါ့နော်တို့ပြီးမဲ့တချို့ line တွေကတော့ဘာလို့ပေးရုံမလဲဆိုတော့အဲ့ဒါဘယ်လိုပေါ်လဲ in house training ပေါ့နော် in house training တလာခွဲထပ်ပေးမယ်သင်တန်းစီပေးတရားမလိုဘူး in house training မှာ interview on ပြီးရင် in house training ဆင်းရမယ်သင်တန်းစီပေးတရားမလိုတဲ့ line တွေရှိတယ်တို့ပြီးမဲ့သူတို့ကဒီတလာခွဲအတွင်းမှာ in house training ပေးနေတလာခွဲအတွင်းမှာတော့နှုတ်ထွက်ခွင့်မရှိဘူးเนาะသူတို့ interview online service ဆားတယ်နေတိတ်နေနှုတ်ထွက်ခွင့်မရှိဘူးဒီ line မှာပဲစောင့်ပြီးတော့ line နိုင်မှာချိန်လို့ရမှာပေါ့เนาะဆိုတော့ဝင်စုထွက်စုလုပ်လို့မရတဲ့ line မျိုးတွေပေါ့သူတို့လည်းတင်မောအမှန်တကယ်ပေးမယ် PDF အဖြစ်သူတို့3လနဲ့5လကြာကြာမယ်တင်မောစောင့်ဖို့ပေါ့เนาะဆိုတော့သူတို့လည်းဆားဆားနဲ့စာချုပ်ဆားတယ်နဲ့လုပ်မှာဖြစ်တဲ့ကြောင့်မလို့အဲ့ဒါ view site ကိုလိုတယ်ဆိုရောကြီးပါညာလေရှိနိုင်တယ် in australia ပြီးနေကာလာတွေမှာမလိုက်ဖြစ်ဘူးဆိုရင်မတက်တော့ဘူးဆိုရင်ကြော်ကြီးခိစ္စရှိနိုင်တယ်ဒါကြောင့်မလို့တည်တည်ချာချာအဲကျွန်တော်တို့စီမေးမြန်းမှုလိုတယ်ပေါ့နော်ကျွန်တော်ချိန်ဆက်တိုင်း line တွေအကြောင်းကိုကျွန်တော်တို့3ရက်တင်တဲ့မှာကျွန်တော်တည်တည်ချာချာလေးပြောပြမယ်လိုအပ်တဲ့ကျွန်တော် training တချို့ကို3ရက်အတွင်းစတင်မှုတော့မဖြစ်နိုင်ဘူးကျွန်တော်လိုအပ်တဲ့ training တချို့နဲ့ requirement တချို့ကိုတည်တည်ချာချာလေးပြောပြမှာဖြစ်မယ်ပြီးတော့ကျွန်တော်တို့တခြားCS test marketing test နဲ့ interview question တွေအကြောင်းကိုကျွန်တော်ပြောပြပါမယ်ဆိုတော့အနှစ်ချုပ်ကြီးပြောရမယ်ဆိုရင်ဒီနေ့ဗီဒီယိုလေးအနှစ်ချုပ်ကြီးပြောရမယ်ဆိုရင်ဆိုတော့အခုမှတင်မောသားစလုပ်မယ်ဆိုရင် BE ကျောင်းသင်းတွင်30အောက်အဆင့်ပြည့်တဲ့လူငယ်ပိုင်းကတော့ under 25ဆိုရင်အဆင့်ပြည့်ပါမယ်အသက်အရွယ်ရပါကျေးဇူးတင်ပါတယ်